ားလုံးမင်္ဂလာပါ UK Master Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တည်းအောင်လည်းမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကြသိနေကိုကြည့်ရမယ်ဆိုရင်တော့ Spain Levesque အသင်းရဲ့နီးပြ Luis Delafunica ကတော့ဒါသူတို့ရဲ့ Levesque အသင်းရဲ့29ရောက်ဆင်းကိုထုတ်ပြန်ခဲ့ပါတယ်ဒီအသင်းမှာတော့ကိုသမား David Raya ရဲ့ Unai Simon အပါဝင်ကိုသမား3ယောက်ရွေးချယ်ခဲ့တယ်ခံစစ်မှာတော့ Real Madrid က Dani Carvajal Nacho တို့ပါခဲ့ပြီးတော့မှာ Ibrahim Lapo အပါဝင် Bayern Leverkusen ရဲ့ Gomardo နဲ့ Chelsea သင်းက Cucurella တို့ပါဝင်လာခဲ့ပြီးတော့ Barcelona လူငယ်ကစားမှာ Capacci လည်းရွေးချယ်ခံရတယ်ဝင်းလယ်မှာတော့ Rodrigo ဦးဆောင်ပြီးတော့မှာ Superman Di Fabian Ruiz အပါဝင် Pedri နဲ့ Alexis Garcia တော်တော်များများပါဝင်ခဲ့ပြီးတော့ Barcelona ရဲ့လူငယ်ကစားမှာ Fabian Lopez လည်းပါဝင်ခဲ့တယ်တိုက်စစ်မှာတော့ Morata ဦးဆောင်ခဲ့ပြီးတော့ Mar Hoslu, Oyarzabal, Dani Olmo, Ferran Torres, Nico Williams, Lamine Yamal နဲ့ Ayuso တို့ပါဝင်ခဲ့ကြပြီးတော့ Spain အသင်းရဲ့လူစင်းကိုထုတ်ပြန်ခဲ့တယ်။ Spain ကစုစုပေါင်း29ယောက်လူစင်းထုတ်ခဲ့ပြီးတော့ဒါ Euro ပြိုင်ပွဲမှာ3ယောက်ကိုရှော့ချသွားမှာဖြစ်ကြောင်းနီးပြကအတည်ပြုထားပါတယ်။တစ်ဖက်မှာတော့ Bayern Munich အသင်းရဲ့နောက်ခံလူ Alfonso Davies ကလောက်ခလာစာ Euro 30တောင်းဆိုတဲ့အတွက်ဘယ်သင်းကမှသူ့ကိုခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်ထားခြင်းမရှိသေးဘူးလို့ဆိုလိုက်တယ်။လာသာယူရို30ပြီးတိုင်မှာပဲသူအသင်းပြောင်းမှာဖြစ်တယ်ဆိုတဲ့အတွက်ကြောင့်အသင်းတိုင်းကသူ့ကိုလက်ရှောင်နေကြကြောင်းဖော်ပြထားပါတယ်ရီယယ်မက်ဒရစ်အသင်းကတိုနီခူးနေရာမှာအစားထိုးမဲ့သူတွေကိုလည်းရှာဖွေနေသလိုတကယ်လို့ခရုစတီယန်ပါအစားထိုးနိုင်မဲ့သူကစားမမရခဲ့ရင်တော့သူတို့ရဲ့ကွင်းလေကစားမအပြောင်းလဲတွေနဲ့လက်ရှိကစားမတွေနဲ့ပဲအဆင်ပြေအောင်လှုပ်ဆောင်သွားဖို့ရှိကြောင်းဆိုထားတယ်ရပိုတွေကလာမယ့်ရာသီမှာဂျူပါလင်ကန်ကကွင်းလေရဲ့နံပါတ်၈ဝန်းကိုစင်ကစားဖို့လဲမက်ဒရစ်အသင်းဘက်ကစီစဉ်ထားတယ်လို့ဆိုတယ်ရီယယ်မက်ဒရစ်အသင်းကတော့ယာဒီကုံမာထွက်ခွာမဲ့နာချိုဖနန်တက်စ်နေရာမှာအစားထိုးနိုင်မဲ့ခံစင်မှုအပါဝင်ကိုသမားကက်ပါရီဇာဘလာကာကိုပြန်လွတ်တော့မှာဖြစ်ပြီးတော့အခြားကိုသမားတယောက်အစားထိုးမှာမဟုတ်ဘူးလို့ဆိုလိုက်တယ်လက်ရှိချိန်ဒီကာလိုအန်ချယ်လော်တီကတော့ချန်ပီယံလိဘိုလူမှာ၃ပဲကိုသမားကတီဘိုကော့တွာကိုအဓိကရည်ရွယ်ထားပြီးတော့လူနေကအရန်မာသာရှိဖို့ရှိတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြလည်ရှိပါတယ်ဟာစီဖလစ်ကတော့ဘာဆိုနာသင်းရဲ့နီးပြအသစ်ဖြစ်လာတာနဲ့အညီရာဖီညာကိုအသင်းမှာဆက်ထိန်းထားဖို့အလိုရှိလျက်ရှိတယ်ဘာဆိုနာကရောင်းချဖို့စိတ်နဲ့မှထည့်ထားပေမဲ့ဟာစီဖလစ်ကတော့ရာဖီညာကိုအရေးပါတဲ့ကစားမအဖြစ်သတ်မှတ်ထားပြီးတော့သူ့ကိုရောင်းဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်တယ်ဘာဆိုနာနဲ့စာချုပ်တက်တန်ကုံဆုံးသွားတဲ့အကားလာကစားတဲ့ဂျွာဖီလစ်နဲ့ဂျွာကန်ဆယ်လိုတို့နှစ်ယောက်ကိုဘာဆိုနာအသင်းကသက်ဆိုင်ရာကလပ်တွေကိုပြန်ပို့လိုက်ပြီးဒါပေမဲ့အခုလောလောဆယ်မှာဘာဆိုနာအသင်းရဲ့နီးပြအသစ်ဟာစီဖလစ်ကတော့သူ့ကိုခေါ်မခေါ်ကိုအပိသက်ဆုံးဖြတ်ချက်ချမှာဖြစ်တယ်လို့ဆိုလိုက်တယ်အသက်ကိုမက်ထွေးကတော့တိုက်စစ်မှုမန်ဖစ်ဒီပိုင်ကိုစာချုပ်ဖြတ်သိမ်းလိုက်ပါပြီဂရစ်စမန်ကိုတတန်တိုးမယ်အန်ဂယ်ကော်ရီရာထွက်သွားသည့်တိုင်အောင်မန်ဖစ်ဒီပိုင်ကိုလည်းကလပ်ဘက်ကထွက်ခွာခွင့်ပေးပြီးတော့စာချုပ်ဖြတ်သိမ်းလိုက်တဲ့အတွက်စီးရီးကလပ်သင်းတွေကသူ့ကိုတာဂတ်ထားလျက်ရှိတယ်လက်ရှိမှာတော့အင်တာမီလန်အသင်းရဲ့တောင်းပန်ကစားမဒန်ဆယ်ဒန်ဖရီနဲ့အင်တာမီလန်ကြားမှာစာချုပ်တိကိစ္စအဆင်မပြေပဲဖြစ်နေပါတယ်တစ်ဖက်ကတော့အင်တာမီလန်အသင်းကစာချုပ်တစ်နှစ်တည်းရှိတဲ့ဒန်ဆယ်ဒန်ဖရီကိုတတန်မတိုးနိုင်ခဲ့ရင်ရောင်းချသွားနိုင်ပွဲရှိကြောင်းဆိုလိုက်တယ် AC Milan အသင်းကလည်းပြည်သစ်ကလပ်နီးပြဖြစ်တဲ့ Paul Fonseca ကိုမကြာမီနီးပြဖြစ်ခံတော့မှာပါသဘောတူညီမှုရရှိခဲ့ပြီးနောက်မကြာမီမီလန်ကိုပြောင်းရွှေ့မှာဖြစ်ပြီးတော့နီးပြစတဖန်နိုဖျော်လူနေရာမှာအစားထိုးမှလည်းဖြစ်တယ်အတလန်တာအသင်းကသူတို့ရဲ့နီးပြကက်စပါရိုနီကိုစာချုပ်သက်တမ်းထပ်တိုးလိုက်ပါတယ်2029ခုနှစ်တည်းရှိမယ်နောက်ထပ်3နှစ်စာချုပ်ချုပ်ဆိုပြီးတော့လောက်ခလာစာတနစ်ကိုယူရို5တန်းထိရရှိမှာလည်းဖြစ်တယ်အာစနယ်ဟာအက်သလက်တစ်ကလပ်ဘီဘာအိုရဲ့တောင်ပန်ကစားမနီကိုဝီလျံကိုတောက်လျှောက်လေ့လာရရှိပါတယ်22နှစ်အရွယ်ရှိတဲ့ဒီလူငယ်ကစားမလေးကပြီးခဲ့တဲ့နှစ်ရာသီကမှာစာချုပ်သက်တမ်းထပ်တိုးထားပြီးတော့ယူချင်းဝေစာချုပ်ယူရို48တန်းရှိပြီးတော့မြောက်လန်ဒန်ကလပ်သင်္ကာသူကိုခေါ်ချင်နေတယ်လို့ဖော်ပြလည်ရှိပါတယ်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုမာကတ်ဆွဲရှုကိုအာစနယ်သင်္ကာဆွံ့ရခဲ့တယ်ဆိုပြီးတော့ report မှာဖော်ပြလည်ရှိတယ်မဖော်ပြတဲ့ British media တခုရဲ့အဆိုအရမန်ယူနိုက်တက်အသင်းကသူတို့ရဲ့အင်္ဂလန်တောင်ပန်ကစားမကိုရောင်းချဖို့စဉ်းစားနေတဲ့အချိန်မှာ Mikel Arteta နဲ့ Arsenal သင်္ကာတွဲဆုံဆွေးနွေးခဲ့ကြောင်းဖော်ပြထားတယ်နှစ်ဖက်ကြားပြောင်းရွှေ့ဖြစ်လာဖို့ခက်ခဲပေမဲ့ Arteta ကတော့ Kai Havertz ကိုခေါ်ယူခဲ့တဲ့ပုံစံအတိုင်း Rashford ကိုလည်းအသင်းမှာခေါ်ယူပြီးပြောင်းလဲပေးနိုင်လိမ့်မယ်လို့ယုံကြည်လျက်ရှိနေတာပါ Arsenal ဟာပြည်သစ်ကလပ် Rennes အသင်းရဲ့ကစားမ Dacia Duru ဆိုတဲ့18နှစ်ရှိတဲ့ကစားမလေးကို
စိတ်ဝင်စားနေပါတယ်။ဒီစားမားလေးကိုထော်တန်အပါဝင်ပရီးမီယာလိဂ်ကလပ်သင်းတွေအများကြီးလိုက်တဲ့အချိန်မှာမဲရာရဲ့အဆိုအရမီကယ်အာတီတာအသင်းကလက်ဦးမှုရယူဖို့ကြိုးပမ်းနေကြောင်းဆိုလိုက်တယ်။ဖက်ကွာဒီယိုလာက2025မှာကလပ်သင်းကနေလမ်းခွဲဖို့စဉ်းစားထားပြီးဖြစ်တယ်လို့ဗြိတိန်မီဒီယာတွေကဖော်ပြထားတယ်။ဂါရီယာရဲ့ဖော်ပြချက်အရရောမန်စီးတီးက2029ထိနှစ်နှစ်စာချုပ်ကမ်းလှမ်းခဲ့ပေမယ့်25မှာကွာဒီယိုလာထွက်သွားဖို့စဉ်းစားထားပြီးဖြစ်ပြီးတော့အိုက်ကလာမှုကိုပယ်ချထားတယ်လို့ဆိုပါတယ်။မန်ချက်စတာစီးတီးရဲ့တနစ်တာအကောင်းဆုံးဘောစမဆုကိုလူငယ်စားပါဖီလ်ဖိုဒန်ကရရှိခဲ့ပါတယ်။ဒီနေ့ရာသီအတွက်မှာအကောင်းဆုံးခြေစွမ်းပြတဲ့အတွက်စီးတီးရဲ့တနစ်တာအကောင်းဆုံးစားပါဆုကိုရရှိခဲ့တာလည်းဖြစ်တယ်။မန်ချက်စတာစီးတီးကတကယ်လို့ကွာဒီယိုလာထွက်သွားရင်သူ့နေရာမှာအစားထိုးဖို့အတွက်နာဂက်စမန်ရဲ့ဂျီရိုနာအသင်းကမိုက်ကယ်အပါအဝင်ရောဘတ်တိုဒက်ဆာပီနဲ့ထိပ်တန်းနီးပြ၄ယောက်ကိုသူတို့ဘက်ကစိတ်ဝင်စားပြီးတော့အစားထိုးခြင်းတွေလည်းဖြစ်တယ်မန်နိုက်တဲ့အသင်းကပြီးခဲ့တဲ့ရပိုင်တည်းမှာပဲမတူညီတဲ့နီးပြ၃-၄ယောက်နဲ့တွဲဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတော့တဟနေရအစားထိုးဖို့ရည်ရွယ်ထားတယ်လို့လည်းဖော်ပြလည်ရှိတယ်။ Thomas Frank အပါအဝင် Erin McKenna, Mauricio Pochettino အပါအဝင်ထိပ်တန်းနီးပြတွေကို United ကတွဲဆုံဆွေးနွေးခဲ့ကြောင်းဖော်ပြထားတာလည်းဖြစ်တယ်။ Mason Cloughe ကတော့ Man United အသင်းနဲ့လမ်းခွဲဖို့ရှိပြီးတော့ Guitar Fee အသင်းကနေပြန်လာသည့်တိုင်အောင်သူ့အနေနဲ့တေချာပေါက် United ကရောင်းချသွားဖို့ပြင်ဆင်ထားပြီးတော့ဂရင်းဝုတ်တယောက်အသင်းကထွက်ခွာသွားတော့မှဖြစ်ကြောင်းဖော်ပြထားပါတယ်။နာမည်ကျော်စူပါစတာခရစ်စတီယိုရိုနယ်ဒိုရဲ့အနာစာအသင်းကကာလိုကက်ဆမီရိုကိုခေါ်ယူဖို့ကြိုးပမ်းနေရှိပါတယ်။ကက်ဆမီရိုရဲ့အေဂျင့်ကိုယ်တိုင်ကလက်ရှိမှာဆွေးနွေးမှုတွေပြုလုပ်ပြီးတော့ဆော်ဒီကလပ်အသင်းတွေကိုပြောင်းဖို့စဉ်းနေပြီးတော့အနာစာကသူ့ကိုလိုချင်နေတာလည်းဖြစ်တယ်။ရူဘင်အမရွန်ကတော့စပော့တင်ကထွက်ခွာဖို့စဉ်းစားနေပေမဲ့ချက်စီအသင်းကိုပြောင်းရှင်မှာပုံတို့ချက်စီနဲ့ဆွေးနွေးမှုတွေမရှိဘူးလို့ဖာဘီစီယိုကအတည်ပြုလိုက်ပါတယ်။ချက်စီအနေနဲ့တီယာဂိုဆီလ်ဗာထွက်သွားတဲ့ခံစစ်ပိုင်းအတွက်ထိုးဆန်အဒီပါယိုကိုဖူဝန်ကနေခေါ်ဖို့လုပ်နေတယ်ဒီစားမကစာချုပ်တက်တန်းကုံဆုံးပြီးညူကာဆယ်ကိုပြောင်းဖို့လုပ်တဲ့အချိန်ချက်စီကသူ့ကိုကြားဖြတ်ခေါ်ယူဖို့ကြိုးပမ်းနေတာပါထော်တန်ဟော့စ်ပါအသင်းကတော့ကွင်းလက်စားမဖီယာအမွေဝေပီယကအသင်းကထွက်ခွာတော့မှာပါဒီစားမကယာတီကုံပါစာချုပ်တစ်နှစ်ပဲကျန်တဲ့အတွက်အက်တလတီကိုမတ်တွေ့အပါဝင်အခြားကလပ်တွေကိုပြောင်းဖို့ပြင်ဆင်နေပြီးတော့စပါက15တန်းနဲ့တန်းတစ်ဆယ်ချာရဖို့မျှော်လင့်လျက်ရှိပါတယ်ထော်တန်ဟာမစ်ဒစ်ဘရော့အသင်းရဲ့ကစားမဖြစ်တဲ့ဟေဒန်ကိုစိတ်ဝင်စားလျက်ရှိတယ်ဟေဒန်ဟက်နီကိုထော်တန်သင်းကစိတ်ဝင်စားလျက်ရှိကြောင်းဆိုထားပြီးတော့မစ်ဒစ်ဘရော့ကတော့သူ့ကစားမကိုမြင်မာတဲ့ပြောင်းရွှေ့ချေရမှာလက်ခံစဉ်းစားသွားဖို့ရှိကြောင်းဖော်ပြထားပါတယ်လီဗာပူးသင်းရဲ့နီပြအာနီစလော့ကတော့ကစားမအသင်းဝယ်ယူဖို့အတွက်အသင်းရဲ့တာဝန်ရှိသူတွေကိုသူ့ဘက်ကတောင်းဆိုထားပြီးတော့နွေရာသီမှာသူလိုချင်တဲ့အားဖြည့်မှုတွေကိုပြုလုပ်နိုင်ဖို့ယုံကြည်နေကြောင်းဆိုလိုက်တယ်။လက်ရှိမှာတော့လီဗာပူးအသင်းကဘူနောက်ခံလူတစ်ယောက်ကိုခေါ်ယူဖို့ပြင်မှတ်ထားနေတာပါ။အာဘီလိုက်စက်နဲ့ဟာစီးတီးမှာငါးသွားကစားတဲ့ဖာဘီယိုကာဗာယိုကတော့လီဗာပူးအသင်းနဲ့ပွဲထွက်ခွင့်ရဖို့ယုံကြည်နေပြီးနီပြသင်းလက်ထက်မှာသူ့အနေနဲ့အခွင့်အရေးရရှိဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်။လီဗာပူးနဲ့ထရက်အလက်ဇန္ဒားအာလိုရဲ့စာချုပ်တိကိစ္စမကြမီအဆင်ပြေတော့မှဖြစ်ပြီးတော့စာချုပ်ချုပ်ဆိုမှုတွေပြုလုပ်ဖို့နီးစပ်လျက်ရှိကြောင်းဖော်ပြလျက်ရှိပါတယ်။ဘာလီကလည်းဘိုင်မြူနစ်ကိုပြောင်းရွှေ့တော့မဲ့ Vincent Kompany မှာအစားထိုးဖို့အတွက်နီးပြနှစ်ယောက်စောင့်ကြည့်လျက်ရှိတယ်။တယောက်က Northern Forest ရဲ့နီးပြ House Street Cooper နဲ့နောက်တစ်ယောက်ကတော့ Chelsea ရဲ့နီးပြ Hall Front Lampard ပုံပဲဖြစ်ပါတယ်။ Real Madrid အသင်းရဲ့နောက်ခံလူ Chadi ကတော့လက်ရှိမှာ Crystal Palace ကိုပေါင် 12.5 တန်းနဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့မကြမီစစ်စစ်တော့မှဖြစ်ကြောင်းကလပ်ဘက်ကအတည်ပြုထားပါတယ်။ Aston Villa အသင်းကလည်းလူတန်တောင်းကထွက်ခွာလာပြီးဖြစ်တဲ့ Ross Barkley ကိုနှစ်နှစ်ခွဲနဲ့3နှစ်ကြာစာချုပ်ကမ်းလှမ်းထားပြီးတော့အသက်30အရွယ်ရှိတဲ့ Ross Barkley ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ကိုနိုင်ဖို့ကြိုးပမ်းလျက်ရှိနေတာလည်းဖြစ်တယ်။ Barkley ကတော့မကြမီမှာ Villa ကိုခေါင်းငိတ်ဖို့ရှိကြောင်းဖော်ပြလျက်ရှိတယ်။ Newcastle ကထော်တန်တို့ဒါ Chelsea တို့ Man United တို့စိတ်ဝင်စားနေတဲ့ Poulsen Adebayo နဲ့ Right Clay တို့နှစ်ယောက်စလုံးအပြီးသတ်နိုင်မှုအစွမ်းကုန်ကြိုးပမ်းနေလို့ Newcastle အနေနဲ့အခြားကစားသမားတွေကိုရောင်းချဖို့ပြင်ဆင်နေပြီးတော့ဘူနောက်ခံလူနှစ်ယောက်အလွတ်ပြောင်းရွှေ့နဲ့အမြန်ဆုံးရောက်လာဖို့ကြိုးပမ်းနေရှိနေတာပါ။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာတင်ပါအားလုံးကျေးဇူးတင်ပါတယ်။